ရန်ကုန်တိုင်းဒေသကြီးမှာအသွာလာကန့်သက်ထားတဲ့မြို့နယ်တွေဖြစ်တဲ့တောက်ကလပ၊ပပရံ၊ပဟန်၊မယန်းကုန်၊အင်းစိန်၊ရွှေပြည်သာ၊လှိုင်သာမြို့နယ်တွေကပြည်သူတွေအေရဝတီတိုင်းဒေသကြီးကိုလာရောက်ရင် community based facility quarantine ထားရှိမှာဖြစ်ကြောင်းတိုင်းဒေသကြီးအဆင့် COVID-19 ထိန်းချုပ်ရေးနဲ့အရေးပေါ်တုံ့ပြန်ရေးကော်မတီကမနေ့ကထုတ်ပြန်လိုက်ပါတယ်။အဲ့ဒီမြို့နယ်မှာအမဲဖြစ်စေ၊ယာယီဖြစ်စေနေထိုင်သူတွေအနေနဲ့အကြောင်းမျိုးမျိုးကြောင့်အေရဝတီတိုင်းဒေသကြီးအတွင်းမှာရှိတဲ့မြို့နယ်တွေကိုဝင်ရောက်လာရင်သူတို့ကို quarantine 21ရက်ထားရှိကအသွာလာကန့်သက်တာတွေဆောင်ရွက်သွားဖို့မြို့နယ်ကော်မတီတွေကိုညွှန်ကြားထားပါတယ်ရှင်။အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနကနေပြီးဧပြီလ9ရက်နေ့က COVID-19 ကာဝယ်ထိချုပ်နိုင်ရေးအတွက်တနင်္ဂနွေလုံးကြီးဆက်ရုံအလုပ်ရုံတွေကိုကျန်းမာရေးဝန်ကြီးဌာနရဲ့အကြံပြုချက်သမတ်ချက်တွင်လည်းအညီလိုင်းနာဆောင်ရွက်ပြီးမှဖွင့်လှစ်ဖို့ထုတ်ပြန်ထားပါတယ်။ဆက်ယုံအလို့ယုံတွေကို AB20 ရက်ကနေ30ရက်အတွင်းစစ်ဆေးသွားမှာဖြစ်ပြီးဒီပိတ်ထားတဲ့ကာလအတွက်လူမှုဖူလုံရေးကြီးထဲဝင်ထားတဲ့အလုပ်သမားတွေကိုစီးစစ်ပြီးထောက်ပံ့ပေးဖို့စီစဉ်နေတယ်လို့အမြဲတမ်းတွန်းဝင်ဦးမျိုးအောင်ကပြောပါတယ်။ပုံကလူမှုဖူလာစားမဟုတ်ဘူး။လူမှုဖူလုံရေးမှာသူ့ဥပဒေထဲမှာစာမိုင်းနဲ့ပတ်သက်လာတာလို့နော်။ဘုနာတို့ပေါ့။ဒီဟိုစာမိုင်းမှာအကြောင်းပြုပြီးဖြစ်ပေါ်လာတဲ့ကိစ္စရတဲ့ပတ်သက်ရင်သူကလို့ရေထဲဝင်ကြီးရဲ့60ရာခိုင်နှုန်းပေးခွင့်ရှိတယ်ဆိုတာရှိတယ်။အဲ့ဒီအပြတ်ပါ။တော့အဲ့ဒီတို့တော့အဲ့ဒါလည်းရောအင်းမောင်ဘူးသူမဘလူဆိုတာကိုဆစ်ပြီးတော့ပေးတော့ပေးရမယ်။တို့တော့ဒီငွေကိုလည်း300ခွင့်ဆိုတာကလည်းဗန်နိုင်းလုံးလုံးလုံးနေတယ်လေ။ညီအောင်လည်းလုပ်ရမှာပေါ့နော်။ဒါမှဒီရှိပါလေ။ဆင်ပြေပါ။တမဆိုရင်တော့လက်တယ်တော့ဆင်ပြေအောင်လုပ်လိုက်ပေမဲ့လည်းဗန်နိုင်းလုံးလုံးလုံးမနေဒီရောဂါပြည့်ကြမှာလည်းတခြားempathy ရှိတာပါဆိုအဲ့ဒါလေးနဲ့ဆောင်ရွက်နေပါပြီเนาะတနင်္ဂနွေလုံးမှာလူမှုဖူလုံရေးအကျုံးဝင်တဲ့အလုပ်သမားတိတက်သမား9000ကျော်ရှိတယ်လို့ဆိုပါတယ်ဆက်ရုံအလုပ်ရုံတွေအနေနဲ့လည်းဆောင်ရွက်ထားမဲ့အချက်တွေကိုစစ်ဆေးပြီးရင်ပြန်ဖွင့်ခွင့်ရမယ်လို့ပြောပါတယ်30နှစ်နဲ့30နှစ်ကြီးကိုဆက်ရုံတွေဖွင့်လို့ပြောရင်ဆက်ရုံအလုပ်ရုံတွေเนาะဆက်ရုံအလုပ်ရုံအလုံးကပိတ်ထားမယ်အစ်စစ်ဆေးခံပြီးဖွင့်ရမယ်အဲ့ဒါအဓိကသုရဇနာဘာကြောင့်လဲဆိုတော့ခုနရှင်းပြရတယ်ပြန်လာတဲ့နယ်ပေါင်းစုံပြန်ကလေးတွေကိုဒီလိုကောင်ကဆက်ချက်ပေါ်အဓိကရည်ရွယ်တယ်ဟုတ်ပြီနော်အဲ့တော့အဲ့ဒီအတွက်ကငါအကြံပြုချက်ဆိုတာပါပြောလိုက်တယ်စိတ်ရောလုံးလုံးနေရတယ်စစ်စစ်ကျွန်တော်တို့စိတ်ကိုစစ်စစ်လို့ရပါပြီဆိုတော့လုံလိုက်ရင်စစ်စစ်ပြီးသူဖွင့်လို့ရတယ်နော်အဲ့တော့ကျမကြီးနဲ့အကစားဝန်ကြီးဌာနနဲ့အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနတို့ပူးပေါင်းထားတဲ့စစ်စစ်ရေးအဖွဲ့ဆက်တဖွဲ့ကဧပြီလ20ရက်နေ့ကစပြီးစိတ်ရောအလုံးလုံးတွေကိုစတင်စစ်စစ်နေတယ်လို့နောက်ရက်တွေမှာလည်းအဖွဲ80လောက်ဒီဖွဲ့စည်းသွားမယ်လို့အမြဲတမ်းတွန်းဝင်ဦးမျိုးအောင်ကပြောပါတယ်ကျွန်တော်နေပြုံးဝင်ပါလက်ရှိ COVID-19 ရောဂါကြောင့်အဝေးပြေးခီးစဉ်တွေပြေးဆွဲနေတဲ့ရင်လိုင်းတွေကရင်နာထားပါတယ်ဒါကြောင့်အဝေးပြေးရင်လိုင်းခီးစဉ်ဆက်လက်ပြေးဆွဲတာကိုရန်ကုန်တိုင်းအစိုးရအမိန့်နဲ့ကျန်းမာရေးဝန်ကြီးဌာနထုတ်ပြန်လာမယ့်အမိန့်တွေကိုစောင့်ဆန်းပြီးခီးစဉ်တွေကိုဆက်လက်ပြေးဆွဲသွားမယ်လို့ရွှေမန္တလာအဝေးပြေးရင်လိုင်းကတာဝန်ရှိသူကပြောပါတယ်အစိုးရကညမထွေရအမိန့်ထုတ်ပြန်လိုက်တာဟာအခက်အခဲမရှိပေမဲ့ဝန်ထမ်းတွေအတွက်တော့စာဝတ်နေရေးအခက်အခဲတွေရှိနေတယ်လို့ဆိုပါတယ်။ကျွန်တော်လည်းဆိုတော့ဟိုဆက်ရှိတဲ့အဲ့ဒီတိုင်းကဆက်ရှိတဲ့အကြောင်းတော့ဒီမှာဆက်ရှိတဲ့အကြောင်းတွေတိုင်းဟိုအောင်ပြီးတော့ကျွန်တော်တို့ဟိုဟိုလည်းနိုင်ရအောင်ဟိုကဘာလဲဘယ်လိုမှမဖြစ်ပါဘူး။ဒီကနေ့ကျွန်တော်တို့ကတော့ကျွန်တော်တို့နေနေတော့ဒါအပြင်ညမထွေရမိတ်နဲ့ပတ်သက်ပြီးယထာခီးစဉ်တွေထဲမှာခီးသွွားပြည်သူတွေအသွားလာများတဲ့ခီးစဉ်တွေကိုပဲလက်တလောပြေးဆွဲပေးနေတယ်လို့မြမမီးယထာတာဝန်ရှိသူကပြောပါတယ်။အဲ့ဒီခီးစဉ်တွေဟာရန်ကုန်မန္တလေးနဲ့ရန်ကုန်မော်လမြိုင်ခီးစဉ်တွေကိုသာယထာနှစီးတဲ့ပြေးဆွဲပေးပါတယ်။လက်ရှိရန်ကုန်မူတာရဲ့အနေထားကကျွန်တော်ဆယ်ရက်၄လ2020ရနေပြီးတော့34လ2020အထိကျွန်တော်တို့ဒီယထာပြေးဆွဲမှုကိုရန်ကုန်မန္တလေးတစည်းရန်ကုန်မော်လမြိုင်တစည်းဒီတိုင်းပဲပြေးဆွဲပြီးမှာဖြစ်ပါတယ်။အဲ့တော့လာကုန်ပြီးလို့34လ2020လာကုန်ပြီးလို့ဒီ COVID-19 အခြေအနေပေါ်မူတည်ပြီးတော့မှဒါလို့ဒီယောဂါတော်တော်လေးရောက်ခင်းသွားပြီဆိုရင်တော့ကျွန်တော်ပုံမှန်ပြေးဆွဲမှုကျွန်တော်မိထားအစင်းနဲ့မှာ COVID-19 ယောဂါကိုကာကွယ်ထိန်းချုပ်နိုင်ဖို့ရန်ကုန်တိုင်းမှာမြို့နယ်ခုနှစ်မြို့နယ်မှာလည်းမလို့အဖက်နေရင်အပြင်မထွက်ဖို့နဲ့အိမ်ထဲပါပဲနေဖို့ညွှန်ကြားထားပါတယ်။တစ်ဖက်မှာလည်းရန်ကုန်တိုင်းဒေသကြီးမှာညမထွေရအမိန့်နဲ့လူ9ယောက်ထပ်ပိုမစုဖို့တတိပေးထားပါတယ်။အလားတူနိုင်ငံတော်ဝန်တိုင်းဒေသကြီးနဲ့ပြည်နယ်တွေမှာညမထွေရအမိန့်တွေထုတ်ပြန်ထားပါတယ်။ကျွန်တော်နေလင်းအောင်ပါ။
ကျန်ကာလလုံမာလေလုပ်ငန်းတွေတွေလောက်ကြိုင်မဲ့လက်ခစားအထည်ချုပ်လုပ်ငန်းတွေလည်းလာရောက်ရှောက်ထားနေတယ်လို့မြန်မာနိုင်ငံရင်းနှီးမြှုပ်နှံမှုကော်မရှင်ကဆိုပါတယ်။စီအမ်ဘီလက်ခစားအထည်ချုပ်လုပ်ငန်းရှင်တွေနဲ့လုံတမားတမကတွေကနိုင်ငံခြားဝက်ထက်ကုမ္ပဏီတွေကိုမြန်မာနိုင်ငံအတွက်ခွဲတန်းပေးဖို့တောင်းဆိုထားတာကြောင့်အော်ဒါတွေရလာပြီးလုပ်ငန်းတွေတွေလည်းလာရောက်ရှောက်ထားနေတယ်လို့ဆ
ပါတာမဟုတ်ပါဘူးလက်တလုံးမှာတော့နိုင်ငံသားယင်းကြီးမြောက်နယ်မှုအနေနဲ့ထဲချုပ်လုပ်ငန်းပါဝင်ဒေါ်လာတန်း300ရာနီးပါးကိုကော်မရှင်ကခွင့်ပြုပေးခဲ့တယ်လို့သတင်းထုတ်ပြန်ထားပါတယ်ရန်ကုန်တိုင်းကလက်ခစားထဲချုပ်လုပ်ငန်းတွေအများဆုံးဝင်ရောက်လုပ်ကြနေပြီးတော့စစ်ရုံးပိတ်သိမ်းမှုကော်မရှင်ကိုတရားဝင်တင်ပြထားတာမရှိသေးဘူးလို့ပြောပါတယ်ပိတ်သိမ်းမှုလို့တင်ပြထားတာတော့လုံထုံးလုံးနေရ
ုင်ငံထဲမှာပဲ lockdown ဖြစ်သွားမှာဆိုလို့ပြန်သွားတယ်လို့လည်းရှိနိုင်တယ်လို့ဒါသုံးသပ်လို့ရပါတယ်ဒါကြောင့်မို့လို့ယင်းမြုံနယ်မှုအတွက်ပြင်ဆင်ထားပြီးသားလူကျွန်တော်တို့ဌာနနဲ့ဆက်ဆက်ပြီးတော့မှဒီမြန်မာနိုင်ငံယင်းမြုံနယ်မှုကော်မရှင်ခွင့်ပြုမိန့်ကိုရယူမဲ့သူတွေကတော့နောက်ဆုတ်သွားခြင်း withdraw လုပ်သွားခြင်းတခုမှမရှိသေးပါဘူးလက်ခစားထဲချုပ်လုပ်ငန်းမှာမြန်မာလူသား9သိန်းဝန်းကျင်လောက်ကင်နေပြီးတော့ covid 19ရောဂါကြောင့်ကုန်ရဲပြက်လက်တဲ့ပြဿနာနဲ့အလုပ်အော်ရာသစ်မရတဲ့ပြဿနာတွေရှိခဲ့ပြီးမြဲလက်တလုံးမှာတော့တရုတ်ပြည်ဘက်ကကုန်ရဲနေပြန်ရလာတာကြောင့်လုပ်ငန်းတွေတိုးချဲ့လာနေတယ်လို့ဆိုပါတယ်မြန်မာနိုင်ငံမှာနိုင်ငံသားကြီးကြီးမြုံနယ်မှုပပနာဟာအခုပဲနိုင်နေမှာဒေါ်လာတန်3660ကျော်အထိရောက်ရှိနေပြီးတော့ကုန်ထုတ်လုပ်မှုနဲ့လက်ခစားအထည်ချုပ်လုပ်ငန်းတွေအများဆုံးပါဝင်ပါတယ်ကျွန်တော်ပြည့်ဖြိုးကြပါခင်ဗျာ COVID-19 ကူးစက်ရောဂါပြန်ပွားမှုမရှိစေဖို့အတွက်ကြောက်ဖြူမြို့နယ်တွေကိုဝင်ထွက်သွားလာနေတဲ့တရုတ်ရေနံတင်သင်းမော်တွေနဲ့နိုင်ငံခြားသင်းမော်တွေရပ်တန့်ပေးဖို့လိုအပ်တယ်လို့ကြောက်ဖြူမြို့ဒေသခံတွေနဲ့ပြည်နယ်လွတ်တော်ကိုယ်စားလှယ်ကပြောပါရယ်လက်ရှိမှာတော့လွတ်တော်နားထားတဲ့အတွက်လွတ်တော်ပြန်ဆားတဲ့အခါကျရင်အခုကိစ္စကိုနိုင်ငံတော်အစိုးရကိုတိုက်တွန်းသွားမယ်လို့လည်းပြည်နယ်လွတ်တော်ကိုယ်စားလှယ်ကပြောပါရယ်ကြောက်ဖြူမြို့နယ်ထဲမှာဝင်ထွက်သွားလာနေတဲ့တရုတ်ရေနံတင်သင်းမော်ပေါ်မှာနိုင်ငံခြားသားများစွာပါတဲ့အတွက်ကူးစက်ရောဂါပိုးပါရှိမှာကိုစိုးရိမ်နေတာကြောင့်အခုချိန်မှာရပ်တန့်ထားတာဟာအကောင်းဆုံးဖြစ်တယ်လို့လည်းဆိုပါရယ်လရှိမြန်မာနိုင်ငံမှာဖြစ်ပွားတဲ့ COVID-19 case ဟာနိုင်ငံခြားကနေပြန်လာတဲ့သူတွေကလည်းတစ်ဆင့်ကူးစက်နေတာကြောင့်ကြောက်ဖြူမြို့နယ်အတွင်းကိုဝင်ထွက်သွားလာနေတဲ့နိုင်ငံခြားသင်းမော်တွေကိုလည်းရပ်တန့်ပေးဖို့ဒေသခံတက်ကြွလှုံ့ရှားသူနှစ်ယောက်ကလည်းဆန္ဒထုတ်ဖော်ခဲ့ကြပါရရှင်။ကမ္ဘာ့ကျန်းမာရေးအဖွဲ့ဝင်နိုင်ငံတွေကိုဖုံးကွယ်ထားတာဘာမှမရှိဘူးလို့ WHO အကြီးအကဲ Tedros Adhanom Ghebreyesus ကဧပြီလ20ရက်နေ့မှာပြောကြားလိုက်ပါတယ်။ WHO အဖွဲ့ဝင်မှာအမေရိကန်ကျန်းမာရေးဝန်ထမ်းတွေပါဝင်နေတာဟာယောဂဆဖြစ်ကြတဲ့ကအမေရိကန်ကိုဖုံးကွယ်ထားတာဘာမှမရှိဘူးလို့ဆိုတဲ့အကြောင်း WHO ညွှန်ချက်ကတက်ဒရိုကပြောကြားပါရယ်ကုဆတ်မြန်ကတ်ယောဂကင်တွေတာနဲ့ပတ်သက်လို့တက်ဒရိုဟာသမ္မတထရန့်ဝေဖန်ပြစ်တင်တာကိုခံနေရပြီးပြီးခဲ့တဲ့သတင်းပတ်မှာအမေရိကန်က WHO အဖွဲ့အစည်းထံရမုံငွေထောက်ပံ့တာကိုခေတ္တရပ်ဆိုင်းခဲ့ပါရယ်လူတွေနဲ့နိုင်ငံရေးပါတီတွေကြားကွဲပြားမှုတွေကကတ်ယောဂကိုမီးလောင်ရလေပင်လှုပ်နေတယ်လို့တက်ဒရိုကပြောကြားခဲ့ပေမဲ့အသေးစိတ်တော့မပြောခဲ့ပါဘူး WHO ဟာနောက်၄လမှာယောဂစစ်ချက်အရေးအတွက်တန်း30လောက်ဖို့အမှားစာတွေလုတ်ထားပြီးဧပြီလနဲ့မေလမှာနှာခေါင်းစစ်အရေးအတွက်တန်း180နီးပါးတင်ပို့သွားမယ်လို့ WHO ညွှန်ချုပ်တက်ဒရိုကပြောပါရယ်ဒါ့အပြင် WHO ရဲ့ကိုရိုနာဗိုင်းရပ်စ်ကုသဆေးစံသက်မဲ့ဆေးရုံပေါင်း600ကျော်ဟာလဲလူနာတွေကိုလက်ခံမှုအဆင်သင့်ဖြစ်နေပြီလို့လည်းထပ်လောင်းပြောကြပါရယ်ဧပြီလ21ရက်နေ့ Worldometer website ဖော်ပြချက်အရကမ္ဘာနိုင်ငံနဲ့ဒေတာပေါင်း210မှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူ2,400ကျော်ရှိပြီးသေဆုံးသူ13,000ကျော်ရှိပါတယ်။ဒါပြင်ဗိုင်းရပ်စ်ကူးစက်ပြီးပြန်ကောင်းလာသူ6,400ကျော်ရှိတယ်လို့သိရပါတယ်ရှင်။ Next week through the United Nations supply chain we have established with the World Food Program and other partners ကိုရိုနာဗိုင်းရပ်စ်ကာလအတွင်းအသင်းသားတွေရဲ့လုခစနစ်တသမ500ခန့်တော့ဖျက်တောက်ခံရဖို့အာဆင်နယ်နီးပြအဖွဲ့နဲ့ကစားသမားတွေသဘောတူလိုက်ပါတယ်။အင်္ဂလန်မှာကိုရိုနာဗိုင်းရပ်စ်ရောဂါကြောင့်မလို့ဘောလုံးပွဲတွေကိုနားထားရပြီးလက်ရှိအချိန်ထိပြန်လည်ကျင်းပနိုင်တာမျိုးမရှိသေးပါဘူး။ဒီအတောအတွင်းမှာနေပြအဖွဲ့တွေနဲ့ကစားသမားတွေရဲ့လုခထဲကနေစနစ်တသမ500ခန့်တော့ကအသင်းကဖျက်တောက်သွားမှလည်းဖြစ်ပါတယ်။အာဆင်နယ်အသင်းသားတွေအနေနဲ့လက်ကျန်ပွဲစဉ်တွေမှာရလက်ကောင်းတစ်ခုရယူနိုင်ခဲ့မယ်ဆိုရင်တော့စုကြီးတွေပေးအပ်ချင်းမြင်သွားဖို့လည်းသဘောတူညီခဲ့တယ်လို့အာဆင်နယ်အသင်းကတရားဝင်သတင်းထုတ်ပြန်ပါတယ်။အာဆင်နယ်အသင်းမှာကိုနယ်လူအိုဇေကတပတ်လောက်ခပေါင်း3သိန်းခွဲနဲ့အများဆုံးရရှိနေပြီးဒုတိယအများဆုံးရရှိနေတဲ့တိုက်စင်မှုအူဘာမီယန်ကတပတ်လောက်ခပေါင်း2သိန်းပဲရရှိတာပါရှင်